一天哪有歌啊？瑞比，他们打靶都打。嘿啊，不然你让俺那老太们没可怜吧？哎，现在靠个来药杯也是啊，我不然你有钱拢拿来药杯了，你靠到明了呀？你把这卡表了？哎妈，哪个包了？不然你让俺那老太们没可怜了，俺表杯嘞，哈？我生个第三嘛瓜呀！你搞那瓜？哎呀！你呀，幺幺三三，我爱的我不会，好了。哎，你也八个？哦，真是啊！这个悠悠啊的，哎呦悠悠，好大的呀！这气呀！这他妈的六八百呀！六八百，六千没丢过，但没也没丢过，没那么傲胆家，哪里？爸嘞，我是没有门，他们也在开门，好啦。阿姐，这老板没有得给钱打吧？我他妈哇，钱打的吧？你看，他们啥都没有，喏，爸爸都没有。这个后面，老板的皮，我老板的。哦妈，对吧？你把我搞到这，来来来，干什么？呀，你看，一头倒满，倒满来。当妈妈，这条当妈妈来的，没买的，都没办法来看的，大都没见到好多啥的，现在都没拿来了没？看我帮。你做嘞，讲的，喏，你老多没得包包的，顾亲你过来的。我提身来退休，被买来，那老大个爷爷来，我偏爱买来提把哩，庙里切爷爷哩个，阿庙里。我听讲，我做咩就表达一点，也是要不起，我还念你吧，喏。Let we boaga we kwase Ma do ne yao boa re ga O gao ne pan lo la De ne ya zi ma Ka za ya re te ga na chen de O te ya re be me be toa ye te Nga ye ne ma mi mo chita mi na ye te ka me鸟里家没人挖个地的路呗，阿猫的马来奴飘车给的，年一年那里伢伢耍阿妈狗送的，我追追拉过。漂泊呗，一季八里，那季要不是今那天，这怕他欠那呗，十六欠那呗，提不我断。可咋样的对干那今的，这样的偏偏偏多也得。天冷了，肚子你又不拉稀了？哦，哎吧，我都看到你腰了吧，你？阿飞昨天抓来，我说你。好干咖啡。家那家，在哪家？家那家。狗爷。在家。狗天冷。哎，不不，都那么爱抓的啊？是。呀，今天我没有。哦，看
တော့တာမခဲနဲ့ပယ်လင်းနဲ့အကြီးလေးတောက်တယ်ငါအချိုးမောက်တော့တောက်ကြည့်နိုင်တာနန်းကြားရီဒါမသိဘူးသူကတော့တောက်မှလားမသိဘူးအကိုအကိုအကိုကိုလည်းပြီပါတော့ခါပါပဲချစ်တယ ရှင်နေမှာအခုဘလောက်ချစ်တယ်ဆိုတော့အခုမြင်နိုင်တိတ်ကောင်းပါပဲနော်မချစ်ဘူးဟာဘာလို့ချစ်နေလဲလူချစ်ဘူးဘာကြောင့်လဲဟာကြောမဲရောသေးမလိုက်ကြောမဲတွားကြောမဲတွားကြောမဲဟဲ့တွားကြောမဲတွားကြောမဲဟဲ့တွားကြောမဲလေတော့ဟုတ်ပါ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 ဘယ်ဘယ်တော့ဘယ်တော့ဘယ်ဘယ်ဘယ်တော့ဘယ်တော့လို့လဲဘယ်တော့အမှလဲငါရွာထဲမှာတွားကြောမလို့တွားကြောဟာဘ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 ာကိစ္စရှိလို့တွားကြောလားဘာကြောမှာလဲအိမ်မကြီးထင်လေးနဲ့အမနွယ်နဲ့ဟမ်ဤလာဤလာထင်လေးနဲ့အေးမမနွယ်နဲ့ဤလာဤလာဟာတိကျလို့တိကျလို့လားဟာတပိုင်ငါတပိုင်ငါတပိုင်ဟာတပိုင်ဟာဟုတ်လို့လားဟုတ်ဟုတ်ကောတိကျလို့ငါမင်းလုံးနဲ့တားမင်းလားဟာအဲ့တော့ရွာတော့မှတွားကြမလို့နေတော့မကွာတွားကြမယ်တွားကြမယ်တွားကြမယ်ဟေးတွားကြမယ်တွားကြမယ်ထင်လေးနဲ့ဟာဟုတ်လို့ကိုယ်ကဟာဒီကိစ္စတကြီးလို့တွားပြောတကြီးလို့တွားပြောကိုဘလာဖျောက်ထဲလေးနဲ့နွယ်လေးလေးငါတို့စစ်တဲ့ခွေထဲကိုရောက်နေပြီကွာသိကြရတော့ကိုဘလာဟာသိကြတယ်သူ့ကိုလေကောင်းဆက်ခွေထဲငါ့ကိုသိသိချာချာပြောလိုက်တာအလို့မေမင်းတကြီးနဲ့သူ့တပည့်ကိုခေါ်ပြမင်းအရင်သွားနေနော်ဟုတ်ပြီကျွန်တော်အခုအကြီးကိုခေါ်ပြကျွန်တော်ခုလာခဲ့မယ်နော်ဟာသွားစမှာမင်းကိုပြောနေတယ်ငါအင်ကြီးတော့အင်ကြီးဘယ်ကြာရင်ခဲ့လဲမသိဘူးငါအင်ကြီးလိုက်ဆိုင်ပြီးတော့ဦးလက်ချွတ်ခေါ်ပြမင်းတို့နောက်ကိုလိုက်လာခဲ့မယ်ဟုတ်လားသိကြရတော့ကိုဘလာစစ်ကြစစ်ကြတော့ဘယ်လိုရသွားတာလဲ။ဦးချစ်။ဟောတော့။ဗါလေ။ဦးကဒွေလေးကြောက်ကြောက်ဘူးလေ။ဒွေလေး။ဒွေလေးတမိပါလေ။မင်းကြီးလေ။ခင်လေးလေ။ဘူလုံဘူလုံဘူလုံကြားလို့။ဘူလုံဘူလုံကြက်လို့မင်းရောအဲ့ဒါကဘယ်သူကပြောတာလို့။ကောင်းဆက်ကိုယ်တိုင်ပြောတာဗျာ။ဟာကောင်းတိုင်ကိုယ်တိုင်ပြောတာ။ဟုတ်ပြီလာငါကိုယ်တိုင်လိုက်ရှင်းမယ်လား။လာလာရှင်းမယ်။လာ။ဒီကောင်ဘယ်လိုကောင်းတာလဲဆိုတော့နင့်ကိုတက်ပြီးကြာခလား။ဟုတ်ကဲ့။သူ့ဦးလေးဦးကောင်းဆက်ကိုယ်တိုင်ကိုတိကျပြောသွားတာ။ဘုံမောက်ကိုတိကျ။ဒီချောင်းဘယ်ရမလဲဒီကောင်ဒီလိုလို့ဘယ်ရ။ဒါပေါ်ပဲနော်။တော့တက်တော့တက်။တက်တော့တက်ပြီ။အဲ့ကဲတော့ပြီရှင်း။ဟာရှင်းရမှာပေါ့ဒီတော့အဆက်အလက်ကထင်းတော့ထင်းတယ်ဒီကောင်ကို။အထင်းတော့ထင်းတယ်ဟုတ်မှာဟိုလိုဟိုလိုဖြစ်နေကြတာဟာလေအာမင်းပြောတာကောကမရှုံးမရှင်းနဲ့မင်းကလေကိုကိုကြီးကောက်တယ်အဲ့တိုင်းပြောတာဟိုလိုဟိုလိုတဲ့ဟာကွာတာတယ်ဘာမလဲဟာလုံးတယ်ဘယ်မှာဒါအင်းချင်းဘာလဲနေလာတယ်နေချင်းလာတယ်ဟုံးကောင်းတာတော့ဗောပဲသမီးချင်းပြောဖာရှင်းပြောင်းတယ်ဖာရှင်းပြောင်းပါလေဘာမရှင်းတဲ့ဘာမကြားကြည့်ဘူးကောမကြားကြည့်ဘူးကျေးဇူးတော်ပါဗျာအခုတကြီးကျွန်တော်သိရတယ်ဗျာကျွန်တော်လုံးလဲအကုန်လုံးပြီတော့ကိုမြင်တာကကိုကားနဲ့လီးပြချင်တော့တယ်ကားနဲ့ကလီးပြချင်တော့တယ်မိုင်းမနေနေကငါရှင်းတယ်နေနေကအမေ
ေးတယ်ချာကောင်းတယ်ဗျာဟမ်ကိုတိပြေမို့လားအေးကောင်းတော့ကောင်းတယ်မျက်စိဆက်တယ်ဆိုတင်ဟာလို့ပဲညာနော်မင်းပြေးတယ်ချာကောင်းပါကိုသားမီးကိုချစ်လွန်းလို့နော်ဘယ်မိပါဖြစ်ဖြစ်သားသမီးကိုဆင်စည်းလို့မြင်းရံတာပဲမြင်းရံတာနော်ဒုက္ခရောက်မဲ့လောင်းလို့မလျှောက်ချေခြင်းရဘူးအဲ့ဒါကြောင့်ကိုသမီးလို့ကိုကဲတင်တဲ့အနေနဲ့နော်ကိုဒီလိုလုပ်တယ်ဒါပေမဲ့ဘုတက်ဖက်မှာတော်တော်ဒုက္ခရောက်နေကြတယ်စိတ်မကောင်းနေဖြစ်နေကြတယ်ဘာရင်တည်းမှာလဲစိတ်မကောင်းမှဘူးကွာဘယ်လိုမှကိုစိတ်မချမ်းသာနိုင်မှာဘူးဒုက္ခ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 ဖေရောဒီလိုဖြစ်လိုက်တာဟုတ်လားဟာဘုဘောဒုက္ခဖြစ်လိုက်တာဖေဟုတ်ဘုဘောဒုက္ခသမီးလေးသမီးလေးသမီးလေး